The definition of premium ဆိုတဲ့စာသားလေးတိုင်းမှာပဲကျမတို့ရဲ့ master car တွေရာ premium ဆန်မှု quality ကောင်းမွန်မှု safety ဖြစ်မှုအစရှိတဲ့ရည်ရွယ်ချက်တွေနဲ့အခြေခံပြီးထုတ်လုပ်ခဲ့ပါတယ်အခုကျမတို့ master မြန်မာရဲ့ customer lounge လေးကို Myanmar Plaza ရဲ့ ground floor မှာဖွင့်လှစ်ခဲ့တာဖြစ်ပါတယ်ရှင်အားလုံးသိကြတဲ့အတိုင်းပဲ Mazda ရဲ့ Code of Soul of Motion Design ဟာဆိုလို့ရှိရင်လှပပြီးတော့ကြော်ရှင်းတဲ့ဒီဇိုင်းတွေကိုမြင်သူတိုင်းအံ့ဩမြင်သက်စေမှာအသေးချပါပဲရှင်။နောက်တစ်ခုကကျမတို့ရဲ့ Luxury Sun နဲ့အသွင်ခန့်တွေကိုလည်းလာရောက်လေ့လာနိုင်ပါတယ်ရှင်။ကျမတို့ Mazda ရဲ့နာမည်ကြီးဖြစ်တဲ့တိတ်တိတ်မှုအားပြင်းပြီးတော့ပောက်ကွဲမှုအားအရန်ကိုကောင်းတဲ့ Mazda Sky Active နည်းပညာကိုလည်းကားတိုင်းမှာထည့်သွင်းအသုံးပြုထားပေးပါတယ်ရှင်။Master ရဲ့အထူးကလေး research ပြုလုပ်ထားတဲ့ကျမတို့ရဲ့ human centric philosophy ဟာဆိုလို့ရှိရင်လည်းမောင်းနေသူနဲ့စကားနဲ့ကိုတသားတဲ့ကြအောင်အထူးတလဲစီမံပြုလုပ်ပေးထားတာဖြစ်ပါတယ်ရှင်ယခုလို premium quality richest design တွေကိုလာရောက်လေ့လာဖို့အတွက် Master Car တွေကိုကျမတို့မြန်မာ Plaza Ground Floor မှာ Master Customer Lounge လေးကိုဂုဏ်ယူစွာနဲ့ဖွင့်လှစ်ပေးခဲ့ပါပြီရှင်